ဒီနေ့ကို interval တွေအကြောင်းသွားမယ် interval ဆိုတာကဘာလဲ piano ပေါ်မှာပဲတွားကြည့်မယ် piano ပေါ်မှာတွားကြည့်ရင်ခလုတ်တစ်ခုနဲ့တစ်ခုအကွာအဝေးပေါ့ A ကနေ E sharp or B flat ဆိုရယ် black key လေးရဲ့အကွာအဝေး E sharp or B flat ဆိုရယ် black key လေးရဲ့အကွာအဝေးကြားထဲမှာသူကနာမည်လေးတွေထည့်လိုက်တာသူရဲ့အတန်းနာမည်လေးတွေကိုထည့်လိုက်တာကို interval လို့ခေါ်တယ် interval ပြည့်နေတာတို့ဘာလို့ဆိုရင် earring ကောက်တယ်လို့လည်းပြောကြတယ်ပေါ့နော် interval ပြည့်နေအောင်ကိုက earring ကောင်းခြင်းတယ်လို့ဆိုရင် interval ပြည့်နေအောင်သင်ကြည့်ရမယ်ပေါ့နော် piano ပေါ်မှာပဲဖြစ်ဖြစ်ကိုကြိုက်တဲ့တူရပေါ်မှာဖြစ်ဖြစ် interval တွေကိုလေ့ကျင့်ရမယ်အရင်ဆုံး theory အရပြောမယ်ဆိုရင် interval မှာ root ရယ် perfect ရယ် major minor octave 3ဆိုတဲ့နာမည်လေးတွေရှိတယ် interval မှာ root ရယ် perfect ရယ် major minor octave 3ဆိုတဲ့နာမည်လေးတွေရှိတယ်other name for 3ရဲ့တခြားနာမည်ပေါ့နော်3ရဲ့တခြားနာမည်ကဘာလဲဆိုရင် augmented fourth ရယ် diminished fifth ရယ်ဖြစ်တယ်other name of minor 6ရဲ့တခြားနာမည်ကဘာလဲဆိုရင် augmented fifth လေးဖြစ်တယ် other name of root ကိုတခြားနာမည်နဲ့ဘာခေါ်သေးလဲဆိုရင် unison လို့လည်းခေါ်တယ် unison လို့ခေါ်လာရင်လည်းတူတူပဲ root လို့ခေါ်လာရင်လည်းတူတူပဲ perfect မှာကြတော့သူ့ရဲ့နာမည်ပေါ့နော် perfect နာမည်က fourth ရယ် fifth ရယ်ပဲရှိတယ် perfect 6 perfect 7 perfect 2 perfect 2 perfect second perfect third မရှိဘူးပေါ့နော် perfect fourth ရယ် perfect fifth ရယ်ပဲရှိတယ်2လို့မခေါ်ဘူးနော် second လို့ခေါ်တယ်သူကအကျဉ်းကြီးခေါ်တဲ့ပုံစံနဲ့ခေါ်တယ်ပြီးရင် major or minor မှာကြတော့ second ရယ် third ရယ် sixth ရယ် seven ရယ်ပဲရှိတယ် fourth ရယ် fifth ရယ်မရှိဘူး major or minor ရဲ့အနောက်မှာလိုက်တဲ့ကဏ္ဍလေးက second ရယ် third ရယ် sixth ရယ် seven ရယ်ပဲရှိတယ်ပေါ့နော်ဒါက interval ဒီရဲ့နာမည်အခေါ်အဝေါ်လေးတွေဖြစ်တယ်ပြီးတော့ interval ကအခုနကပြောခဲ့တဲ့အတိုင်းပဲသူကpiano 12 key ရှိရင်12 key ရဲ့အကွာအဝေးတွေအပေါ်မှာအကုန်လုံးကိုနာမည်လိုက်ထည့်လိုက်တာဖြစ်တယ်ပထမအဆုံး C key ဆက်တွက်မယ်ဆိုရင် C ကို root or unison လို့ခေါ်မယ်ဒါကinterval ကိုရချင်တဲ့လူဆိုရင်အလွတ်ကျက်ထားရမယ်ပုံစံပေါ့နော်ဒီဘက်မှာပေါ်လာမဲ့ဟာဒီအကုန်လုံးကအလွတ်ကျက်ထားမဲ့ပုံစံဖြစ်ပါတယ် minor second minor ပြီးမှ major လာတယ် major second လာမယ်ပြီးရင် minor တက်လာမယ် major တက်လာမယ်ပြီးတော့ minor မှာ fourth မရှိဘူးလို့အရှိမပြောခဲ့တဲ့အတိုင်းပဲ perfect fourth လာမယ်ပြီးရင် 3 on augmented fifth လာမယ် diminished fifth လာမယ်ပြီးရင် perfect fifth လာမယ်ပြီးရင် major 6 or augmented fifth ပေါ့နော် major 6ကို augmented fifth လို့လည်းခေါ်သေးတယ်ပြီးရင်minor 6နော် minor 6ကို augmented fifth လို့လည်းခေါ်တယ်ပြီးရင် major 6ပြီးရင် minor 7 major 7ပြီးရင် octave ပေါ့နော် octave တစ်ခုမြင်သွားတယ်တွဲပေါ့နော်တွဲ3ပြေသွားတယ် octave တစ်ခုမြင်သွားတယ်လို့ပြောခဲ့တယ်အဲ့ဒါကို octave လို့ခေါ်တယ်ဒီမှာပြင်ရေးမယ်ဆိုရင်ဟို black key နဲ့ white key ပေါင်းလိုက်12 key ရှိတယ်လို့ပဲသူကအဲ့12 key တစ်ခုချင်းစီမှာနာမည်လိုက်ထည့်လိုက်တာဖြစ်တယ်ဒီမှာဆိုရင်1 2 3 4 5 6 9 10 11 12ဒီ octave မှာဆိုရင်13ခုမြောက်ပေါ့နော်တော့ black key white key 12ခုမြောက်12ခုပြည့်ရဲ့ဟာဒီအကုန်လုံးကိုနာမည်လိုက်ထည့်လိုက်တာကို interval လို့ခေါ်တယ်အဲ့တော့ interval ကို piano ပေါ်မှာတူပြရဖို့ကိုကြိုက်တဲ့တူပြရပေါ်မှာတွားရှာလို့ရတယ်ခုတော့ piano ပေါ်မှာပြောမယ် piano ပေါ်မှာအမြင်တွေ့ရအောင်ပေါ့နော်ပြီးတော့သူကကြတော့ဒီ interval မှာတစ်ခုမှမှာကြတော့ခုအရှိက major key တွက်ခဲ့တယ်လို့ D ပြီးရင် D ကနေ whole step ဆိုရင်ဒီကနေ whole step ပြီးရင် E ရောက်သွားမယ် E ကနေပြီးတော့ whole step အဲ့လိုမျိုးဆက်ယူတာမဟုတ်ဘဲနဲ့ကိုက C key interval ကိုတွက်နေတယ်ဆိုရင် C key ကနေပဲပြန်ယူပြီးတော့တွားရတာပုံစံမျိုးဖြစ်တယ်ပေါ့နော် C ကနေပြီးတော့ပဲဘယ်နှ3တွားရမယ်ဆိုပြီးတော့ဘယ်နှ whole ဘယ်နှ step တွားရမယ်ဆိုတာကိုတွားရတဲ့ပုံစံမျိုးဖြစ်တယ် C root or unison ကကူက C key ကိုတွက်မှာ C ရဲ့ interval ကိုတွက်မှာဖြစ်တဲ့အတွက် root or unison ပြီးလို့ရှိရင် step မှာ0 step ပြီးတော့သူက C to C ဖြစ်ပါတယ် root or unison လို့ပြောရတဲ့ C to C ဆိုတာပုံစံလေးကိုရေးပေးရမယ်ပြီးရင် major second မှာကြတော့1 half ရှိသွားပြီ1 half ဖြစ်တဲ့အတွက်အရှိကခလုတ်လေးကိုပဲတက်ပေးရမှာ1 half C or C sharp or D flat ကိုတက်တာကို1 half လို့ခေါ်တယ် C ကနေပြီးတော့ C sharp or D flat interval ဒီမှာကနှလုံးပုံစံရေးတယ်ဒီလိုပုံစံလေးရေးတယ် C or C ပြီးရင် that C sharp or D flat ကိုတက်တာလေးကို major second C key ရဲ့ major second တို့ကိုတီးပါဆိုရင်ကိုကအဲ့လို piano စာမွေးပွဲတွေဘာတွေမှာဆိုရင်ဖြေရတော့မယ်ဆိုရင် C key ရဲ့
major second တို့ကိုတီးပါဆိုရင် C sharp or D flat တို့ကိုတီးပြရမှာဖြစ်တယ်။တူပြတစ်ခုခုပေါ်မှာလေ major second တို့ကိုတီးပါဆိုရင် C sharp or D flat တို့ကိုတီးပြရမှာဖြစ်တယ်။ sorry major second minor second တို့ကိုတီးပြီးဆိုရင် C sharp or D flat ကိုတီးပြရမှာဖြစ်တယ်။ပြီးရင် major second ကြတော့ C ကနေပဲပြန်ယူမယ်။ C ကနေပြီးတော့ D ပေါ့နော်ဒီ note ကို major second သူက1 hold တက်သွားပါတယ် C ကနေ D ကို major second လို့ခေါ်တယ် C ရဲ့ major second note ကိုတီးပါဆိုရင် D ကိုသွားတီးပြရမှာဖြစ်တယ်ပြီးတော့ minor တက် C key ရဲ့ minor တက်ကြတော့ D sharp or E flat ဖြစ်ပါတယ်သူကဘယ်နှ step ရှိလဲဆိုရင်1 whole and 1 half step ရှိပါတယ် D sharp or E flat C key ရဲ့ major တက် note က D sharp or E flat ဖြစ်ပါတယ်E sharp or E flat က C key ရဲ့ minor တက် note ဖြစ်ပါတယ်ပြီးရင် major တက်ကကြတော့ C ကနေပြီးတော့2 whole step တက်ပေးရမယ် C ကနေပြီးတော့ root C ကနေပြီးတော့2 whole step တက်ပေးရမယ်ပြီးတော့ major တက် C key ရဲ့ major တက် note ကပါလဲဆိုရင် E ဖြစ်ပါတယ်ဖြစ်ပါတယ်ပြီးရင် perfect 4က C ကနေဆိုရင်2 whole and 1 half တက်ပေးရပါတယ်သူက F ဖြစ်ပါတယ်2 whole and 1 half တက်ပေးရပါတယ် C key ရဲ့ perfect 4ကပါလဲဆိုရင် C ကနေ F ဖြစ်ပါတယ်ပြီးရင် thread 3 or augmented fourth or diminished fifth က C key မှာဆိုရင်3 whole တက်ပေးရတယ်သူက C key မှာဆိုရင် F sharp or G flat note လေးဖြစ်ပါတယ်F sharp or G flat C key ရဲ့ thread 3 note ကိုတီးပါဆိုရင်သူက C key ရဲ့ thread 3 note ကိုတီးပါဆိုရင် F sharp or G flat လေးကိုတီးပေးရမယ်သူက3 whole step ရှိပါတယ်ဒီခလုတ်လေးကိုတီးပေးရမှာဖြစ်ပါတယ်ပြီးတော့ perfect fit က3 whole and C key မှာဆိုရင် C key ကနေဆိုရင် root note ကနေဆိုရင်3 whole and 1 half ရှိတယ်သူက G ပါဘယ်ကိုရောက်သွားမလဲဆိုရင် C key ရဲ့ perfect fit note လေးကိုတီးပေးပါဆိုရင် G note လေးကိုတီးပေးရမှာဖြစ်ပါတယ်ပြီးရင် C key ရဲ့ major 6က C root note ကနေဆိုရင်4 whole step ရှိပါတယ်သူက C key မှာဆိုရင်ဘယ်ခလုတ်လေးကိုနှိပ်ပေးရမလဲဆိုရင် G sharp or A flat ဆိုတဲ့ခလုတ်လေးကိုနှိပ်ပေးရမှာဖြစ်ပါတယ်ဒီခလုတ်လေးကိုနှိပ်ပေးရမှာဖြစ်ပါတယ် C key ရဲ့ minor 6 note ကိုနှိပ်တီးပါဆိုရင် G sharp or A flat note လေးကိုတီးပြရမှာဖြစ်ပါတယ်ပြီးရင် major 6ကကြတော့ root note ကနေဆိုရင်4 whole and 1 half step ရှိပါတယ်သူကဘယ်ခလုတ်လေးလဲဆိုရင် A ခလုတ်လေးဖြစ်ပါတယ်C ကနေ major 6 note ကိုတီးပါဆိုရင် A ခလုတ်လေးကိုတီးပြရမှာဖြစ်ပါတယ်သူက4 whole and 1 half step တက်ပါတယ်ပြီးရင် minor 7ကကြတော့5 whole ရှိပါတယ်5 whole တွေဘာတွေကတော့အသေးစိတ်မရှင်းပြတော့ဘူးเนาะအရှိမလဲ major တွေ minor တွေတွက်ခဲ့တယ်ဆိုတော့ရမယ်ထင်တယ်เนาะ5 whole ကကြတော့သူက C key မှာဆိုရင် C ကနေ root note ကနေပြီးတွက်လိုက်မယ်ဆိုရင် E sharp or B flat ဆိုတဲ့ခလုတ်လေးကိုရောက်ပါတယ်အဲ့တော့ C key ရဲ့ minor 7 note လေးကိုတီးပါဆိုရင် E sharp or B flat note လေးကိုတီးပြရမှာဖြစ်တယ်ပေါ့နော်ပြီးရင် major 7ကကြတော့5 whole and 1 half step ရှိပါတယ်သူက C key ကနေဆိုရင် B ကိုရောက်သွားမယ်ပေါ့နော် root note ကနေတွက်မယ်ဆိုရင် B ကိုရောက်သွားမယ်သူကC key မှာဆိုရင် major 7 note လေးကိုတီးပါဆိုရင် B ကိုတွက်တီးပြရမှာဖြစ်တယ် optic ကကြတော့ C to C ပေါ့နော်ဒီနောက်မှာ C လေးတစ်ခုရှိမယ်အဲ့ရောက်သွားတဲ့ optic ကို optic လို့ခေါ်ရပါတော့ optic ချိန်သွားပြီပေါ့နော် optic ချိန်သွားဖြစ်တဲ့သူ့ကို optic လို့ခေါ်တယ်ပြီးတော့သူက6 hole ရှိပါတယ်ဒီဇာတ်လေးကတော့ interval တွေမှာသူ့ရဲ့ key တွေပေါ်မူတည်ပြီးတော့ major second minor second နာမည်လေးတွေကပြောင်းသွားတယ်ခလုတ်လေးတွေကပြောင်းသွားတယ်တွားတိရနေရာလေးတွေကပြောင်းသွားဖြစ်တဲ့အတွက်ဒီဇာတ်ကိုကိုယ့်ကိုတွက်ကြည့်ထားလို့လည်းရတယ်အလွတ်ကျက်ထားစရာမလိုဘူးကိုယ့်ကိုတွက်ကြည့်ပြီးမှပြန်လုပ်တာကောင်းတယ်ပေါ့နော်အလွတ်ကျက်ထားရင်မိဝါတတ်တယ်တာဖြစ်တဲ့အတွက်တွက်ကြည့်ပြီးတော့ကိုယ့်ကိုတူပြပေါ်မှာရှာကြည့်ပေါ့နော်ဒီနေ့ကတော့ဒီလောက်ပါပဲ